နှစ်ဇန်နဝါရီလ17ရက်ရန်ကုန်တိုင်းမော်ဘီမြို့နယ်စိန်ခြေရုံးကျေးရွာမဂ္ဂဝိပဿနာသမိဓါရမတောရဓမ္မယိတာကျင်း၌နောက်တစ်ခါတွင်များဆင်းရင်ကျင်းပါစေဖြစ်သောမဂ္ဂဝိပဿနာဆေရစကံစုရမြောက်နေ့နာမည်ပိုင်းတရားဖြင့်ဟောကြားအပ်တော်လူဖြစ်ကြသည်လားတရားတော်ဒီတရားတော်ကိုမဟောကြမနာကြမီမှာတရားပိုင်းရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုနမောတတတုံးကျိန်နဲ့ညီညာပူဇော်ကြရအောင်နမောတတဘဝတော်အရဟတော်နမောတံဘုရားတာနမောတတသေရဝါဒောအရဟတောသမ္မာသံဘုရားတာနမောတတသေရဝါဒောအရဟတောသမ္မာသံဘုရားတာဘုရားရှင်ဗုဒ္ဓမြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်ဘုရားရှင်ဟောကြားခဲ့တဲ့တရားတော်တွေကိုဆရာထားပြီးတက္ကလခန္ဓာမြောက်သစ္စာဆိုင်အောင်ကိုယ်တိုင်ကိုယ်ကျကျေးဇူးချင်းပြန်ပေါ်မြအားထုတ်ခဲ့လို့အယိုးတော်သွေးတော်သားတော်မျက်လုံးတော်တွေမှာတတ်တော်များချက်တွေဒီတက်တွေထားနိုင်ခဲ့ပြီးတတိတော်ရာမပေါင်းကိုလည်းဘုရားရှင်ဟောကြားခဲ့တဲ့တရားတော်တွေကိုဘုရားကိုယ်စလဲလုပ်ပြီးတက္ကလခန္ဓာမြောက်သစ္စာဆိုင်အောင်အမျိုးမျိုးတန်ခါစဉ်ဒီအမျိုးမျိုးနားလည်လည်အောင်လို့ဟောပေါ်ညွှန်ပြဆုဆုံးမှခဲ့တဲ့ကျေးဇူးတော်ရှင်အက္ခမဟာပန္တိတ္တမောကဇာရပြားကြီးရဲ့ဥပနိဒိယအတိုင်းယနေ့တရားတော်မှာပေါင်းကိုလည်းပဲဘုံညာနေနဲ့ဒေသနာတလောက်ဉာဏ်တလောက်ဉာဏ်ဒီတလောက်နဲ့ကျေးဇူးပြုပေးပါမယ်။တန္တရာထဲမှာရှင်လေနေကြတဲ့၃၀တပုံတရဝါဒီဟာသူ့ကံနဲ့သူ့အကျိုးပေးနဲ့မရှိနေကြဘူးလား။ပရိသတ်သမုပ္ပါဒ်ဆရာကိုကြည့်မယ်ဆိုရင်လည်းအတိတ်တုန်းကအဝိဇ္ဇာဥထုတ်ပြီးတော့ကံတင်ခါရဆိုတဲ့အကုသိုလ်တင်ခါရကုသိုလ်တင်ခါရတွေကိုအပြီးအပြီးလုတ်ခဲ့ကြလို့လေဟောဒီတစ္ဆုတ်ကံမှာသုံးသက်တပုံတရဝါဒီသုံးပြန်ခြင်းမတည်ပဲနေတဲ့လာပြီးတော့မဖြစ်ကြဘူးလားအဲ့လိုဖြစ်ကြတဲ့နေရာမှာအကုသိုလ်ကံကြောင့်ဖြစ်ကြတဲ့ငရေသားတွေတော့မရှိဘူးလားအဲ့ဒီမရေသားတွေအပြင်းနဲ့သူ့ထဲတဲ့နည်းနည်းလေးကောင်းပါတယ်ဆိုတော့ပြိတ္တာသူတကယ်ကောင်းမရှိဘူးလားအဲသူ့ထဲလူနဲ့ပုံနှိစ္စပြီးတော့တဲ့ဖြစ်ဖြစ်နေရတဲ့ပြိဿံတွေကောင်းမရှိဘူးလားအဲ့ဒါဘဲကံရဲ့အကျိုးပေးအာဟုတေကံရဲ့အကျိုးပေးကြောင့်အပယ်လေးပုံကိုရောက်နေကြတဲ့ဇေမှငရေသားတွေလည်းပါတယ်ပြိတ္တာသူတကယ်တွေလည်းပါတယ်ပြိဿံတွေလည်းပါတယ်အခုမိမိတို့ကသူတို့ရဲ့တဆင်းမြင်ပြီးတော့မှကောင်းမှုကုသိုလ်ကံကိုအကြောင်းခံပြီးလူဘဝမှာလာမဖြစ်ဘူးလားတောင်းရင်လူဘဝမှာလာပြီးတော့မှဒီပုံတံလေးကိုလူလို့သတ်မှတ်ထားတယ်ပေါ့အခုမိမိတို့တရားနာနေကြတဲ့ပြိပတ်တွေကိုပြင်ပမှတရားမနာနိုင်ကိုဇီဝရေကိုကျေစာအာထုတ်နေကြတဲ့ဒူတွေတော့တဲ့ကြီးလိုက်မယ်ဆိုရင်လူဘဝမှာလူတော့လာဖြစ်ကြတယ်လူဘဝမှာပါလာဖြစ်လူဘဝမှာလူတော့လာဖြစ်ပါတယ်တဲ့လူဟုတ်မဟုတ်သိလားမသိဘူးအခုပြောနေတာသိနေကြသူဖြစ်ဘူးလားလူဟုတ်လားမသိကြဘူးအဲ့ဒါဆက်ပြအကောင်ဆုံးပဲလူရဲ့လို့လူဘဝမှာလူလာဖြစ်ပြီးတော့မင်းလူဖြစ်ပြီလားလို့မေးလိုက်ရင်တဲ့အဲ့ဒါအဖြေခန့်နေကြပြီရှိသလားလူဖြစ်ပြီလားလူဖြစ်ပြီပေါ့နော်ဖြစ်တယ်မဖြစ်ဘူးဆိုတာတော့အခုနိုင်ရင်နိုင်ရင်ပေါ်လာပါလိမ့်မယ်ဟောမိမိတို့အိမ်ကြံရောက်လဲကိုမွေးထားတဲ့ဒါတွေတမီတွေကိုနဲ့ဆီကျက်နေတဲ့ပုံကိုယ်တွေလည်းမေးကြည့်ပေါ့နင်တို့လူဖြစ်ပြီလားလို့ဟုတ်လားအဲ့တော့ကိုကတော့ကိုကတရားနာတော့တဲ့အတွက်ကိုဖြစ်မဖြစ်တော့သိမှာပဲကိုပတ်ဝန်းကျင်ကပုံကိုယ်တွေလည်းလူဖြစ်တယ်မဖြစ်ဘူးဆိုတာကိုလည်းကိုစမ်းစစ်လို့မရတော့ဘူးလားအော်ငါတို့ဒီလိုတရားမျိုးနားရတာနောက်ကျလိုက်တာဒါကြောင့်လဲမေးတော့လူဖြစ်လို့ဖြစ်မှမသိလို့ပေါ့နော်တကယ်ဖြစ်ရင်မေးလိုက်ပါမယ်လူဖြစ်ကြသည်လားစံတာမစောနဲ့လေတရားလေးနားလိုက်ပါဦးနားပြီးတော့မှပဲအဖြေထုတ်ပေါ့အဲ့ဒါလူဖြစ်မဖြစ်ဆိုတာကိုတဲ့စိုင်းစာပြပါမယ်အတိတ်တုန်းကမိမိတို့အာကုတ္တကံကြောင့်လုပ်တဲ့ပုံကိုယ်တွေလည်းအပင်လေးပုံကြကြကုသိုလ်ကံမှုလို့လည်းတဲ့တုက္ကဋိဘုံမှာယနေ့လူဘုံမှာလာပြီးလူရဲ့လို့ဖြစ်ကြတယ်နဲ့
လူဟုတ်တယ်မဟုတ်ဘူးဆိုတာလေးကိုစမ်းစစ်ပါမယ်။စမ်းစစ်နေဆိုတော့အဲဒီပြစ်စုံပံနှဲ့အတွက်မှာတဲ့လူရည်လို့ခေါ်ဆိုထားတဲ့လူသားတွေအများကြီးမရှိဘူးလား။တရားနာနေတဲ့ပုဂ္ဂိုလ်တွေမှာလည်းပုံတရံကိုလိုက်ပြီးဓာတ်ရောက်ကြဓမ္မမလို့ဘယ်တော့ပဲတတ်မှတ်လူပုံတရံမို့လို့လူလို့တော့ခေါ်လိုက်နေတယ်။ဒါလူဟုတ်မဟုတ်ဆိုတာလေးကိုစမ်းစစ်ဖို့တက်ကနံပါတ်၄တဲ့ဘယ်လိုစမ်းစစ်ရမလဲမေးရင်ဆိုထောင်ကျင်းနေကြခင်ခံရခေါ်ပါငရေသာလူထောင်ကျင်းနေကြခင်ခံရခေါ်ပါငရေသာလူထောင်ကျင်းနေကြခင်ခံရขอบะงเยตาลูนันตัตติกะเตลูတော့လူပဲသို့တော်လဲဘလို့လူလဲနေတော့ငเยตาနဲ့တူတဲ့လူမျိုးတဲ့ဘလို့လူမျိုးအတိတ်တုန်းကမိမိကမသိတဲ့အဝိဇ္ဇာအုပ်ချုပ်ပြီးအပညာပြီးသင်္ခါရဆိုတဲ့အာကုတ္တရားလုတ်ခဲ့လို့ငရေကြနေတဲ့ငရေသူငရေသားတွေမှာစက္ကမလဒလဲဇန်ရှင်းပန်းနေစက်မခံရဘူးလားအဲ့ဒါကပฏิပฏิငရေသားတွေမိမိတို့ကကုသိုလ်ကံကြောင့်လူပုံတော့လာရပါတယ်ရတဲ့ညာညာတော်လေတဲ့ကိုသားကိုသမီးကိုအိမ်တောင်ကြီးကြီးလေဖို့ကိုမိနာစုစားနိုင်တောက်နိုင်ဝတ်နိုင်ဖို့အတွက်ဒီမိဘများမှာကိုကိုကိုအနည်းအနာခံပြီးတော့ရာဇဝတ်မှုအလုပ်တွေလည်းမလုပ်ကြဘူးလားလောက်ကြတဲ့အတွက်ရာဇမှုတွေပြင်းပြီးတော့လဲထောင်ရင်းမရောက်ကြဘူးလားအဲဒီပုံကိုယ်ရင်းအင်းပန်နှိမ့်ဆက်ခံရတာတွေအများကြီးပဲနော်အဲဒီလိုထောင်ထဲကြပြီးအင်းပန်နှိမ့်ဆက်ခံနေရတဲ့ရာဇဝတ်သားတွေဒီလဲဘာလူမျိုးနဲ့တူလဲမင်းရင်ငရေသားနဲ့တူတဲ့လူတချို့လဲတဲ့အိမ်တောင်ကြတယ်ပေါ့အိမ်တောင်ကြတဲ့အခါမှာတဲ့မိမိကတဲ့အိမ်တောင်အပြုမှားလိုက်လို့ကိုပြုတဲ့အိမ်တောင်ရှင်ကအမှုသမအယုသမဆိုတော့နေ့စီတည်းမြမူပြီးတော့ကိုကိုတဲ့အမြဲတမ်းရိုက်နေပြီးတော့စိတ်ဆင်းရဲတော့ကရောက်နေတဲ့အိမ်တောင်ရှင်တွေကမရှိဘူးလားနေ့စီတည်းမြသူစိတ်တိုင်းကြနင်းပန်းနေဆက်မှုကိုကိုကလည်းကံစီတော့ဝစ်စီတော့ခံအောင်ပဲဆိုပြီးမကြောင်နိုင်တဲ့နဲ့အဲ့လိုတဲ့အမြဲတမ်းအမြင်ပန်းနေဆက်ခံနေကြတဲ့ထင်တောင်ရှင်နေလေတဲ့ငရေသားနဲ့တူတဲ့လူထဲမှာပါရသေးတယ်။ယနေ့ဒီဆင်းရဲပါသေးလား။အတန်ကိုညီညာညာပြန်ပြန်ဆိုင်ဆိုင်ရှင်းတော့ငြိမ်တဲ့ပုဂ္ဂိုလ်တွေကပါတယ်လို့တော့မလုံနဲ့။အဲ့တော့ငရေသားနဲ့တူတဲ့လူထဲမှာပါကြလား။ဒါရင်ပင်နဲ့မိမိတို့အတွက်လူဖြစ်ဖို့နည်းနည်းလေးလမ်းကပွင့်လာပြီ။လူတော့လူပဲနော်ငရေသားနဲ့တူတဲ့လူမျိုးဖြစ်တော့လည်းမဆုံးဘူးလား။ဒီစုပ်ပံမှာရှိမရှိရှိတယ်အဲ့ဒီခြေကမိမိတို့ကမတာတဲ့အတွက်လွတ်မြောက်သွားလို့အလွန်ကိုကန်ကောင်းရတယ်ဒါမျိုးနောက်တစ်မျိုးနဲ့ဆက်ပြီးတော့ပုံဖော်ကြည့်ရအောင်သာတောင်းငါတိမေယာတိမရှိပြိတာလူသာတောင်းငါတိမေယာတိမရှိပြိတာလူသာတောင်းငါတိမေယာတိမရှိပြိတာလူဒုတိယတဲ့လူဘဝမှာတော့လူတော့နာဖြစ်သားတယ်တဲ့ဘယ်လိုလူမျိုးလဲမေးတော့ပြိတာနဲ့တူတဲ့လူမျိုးတွေဒါလူမျိုးအဲ့ဒါကိုလူဟုတ်ပါမလားလူကမွေးပွားလို့လူလို့သာခေါ်ရတာလူမဟုတ်ဘူးနော်အာဟုတို့အတိတ်ကပြုခဲ့လို့ဟောဒီပြစ်စုံတံမှာပြိတ္တာဘုံကိုရောက်နေကြတဲ့ပုဂ္ဂိုလ်တွေအငငအကြက်ကြက်နဲ့မနေရဘူးလားစားစရာတောက်စရာမရှိလို့သူများကအဲ့တဲ့တင့်ပြင်းထားတဲ့အမင်းကြံဟင်းကြံလေးတွေညက်တဲ့ညက်တဲ့လိုက်ကောက်စားရဲအဖြစ်လောက်သိုးတာလဲငတ်ကြည့်ကြတဲ့ဘဝဟာသိကြဘဝနော်ဝိဇ္ဇာမရှိနေဇာမရှိလို့ရှောက်သွားရင်ကနေအဝိဇ္ဇကိုမှမရှိပဲနဲ့တဲ့ခါလီနဲ့တွားနေရတဲ့သိကြတွေလည်းအများကြီးပဲတန်းရင်ဝိဇ္ဇာနေဇာစားဇာမရှိတဲ့အာဟုတုတံရဲ့အပြစ်ကြီးကြောင့်ရောက်နေတာကဒါကပကတိသိကြတွေ
မိမိတို့လူဘွားတော့ရောက်တာပဲလူကမေးပါလို့လူလို့တော့ခေါ်လိုက်တာပဲတချို့များစားကြရမရှိဘူးတချို့ဝတ်ကြရမရှိလို့ကိုလုံးပြီးတချို့နေကြရမရှိလို့လမ်းပေးကောင်းပြရတယ်အဲ့လိုလူမျိုးတွေဒီဘာလူလဲနေရင်ပြိတ္တာနဲ့တူတဲ့လူပါလူတို့ဒါမြင်ဒုတိယအမျိုးစားတွေမှာလည်းကိုမပါဘူးပေါ့နော်ပါးစရာအကြောင်းမရှိတာကကိုကနင်းနင်းဆန်းနေဆန်းနေတောင်းနေကြတာကိုဒါကြောင့်မလို့ရုံညင်လာတဲ့ဒုတိယအမျိုးစားတွေမှာလည်းမပါဘူးဝမ်းမြောက်စရာတော့ကောင်းလာပြီဒါနဲ့တတ္တရရဲ့မှန်ပါနေရင်ကိုကျိုးနေအောင်ပဲပါမပါဆိုတာကလည်းစမ်းစစ်နိုင်ဖို့ကအိစာအိစာပြောညာဒီကုံညာသောဘတရိစ္ဆန်လူအိစာပြောညာသိကုန်ကြသောဘတရိစ္ဆန်လူအိစာပြောညာသိကုန်ကြသောဘတရိစ္ဆန်လူဆိုကြည့်ပါအန္တသုံးလူအမျိုးစားကဘယ်လိုလူမျိုးလဲနေရင်ပဋိစ္စံနဲ့တူတဲ့လူမျိုးတွေဘယ်လောက်နာကြအောင်လဲနော်မိမိတို့မိသားစုတွေတစ်ခါတစ်ခါမြန်စိတ်ဆိုးလာရင်လူပဋိစ္စံကြီးလို့ကောမပြောချဘူးလားဟောပဋိစ္စံနဲ့တူတဲ့လူဆိုတာဘယ်လိုမှမသိရင်လည်းကိုယ်ကရမ်းပြောနေတာပဋိစ္စံနဲ့တူတဲ့လူမျိုးဆိုတာကတဲ့ကိုယ်ကလူဘဝကိုရောက်လာတဲ့အခါမှာတနည်းတနည်းဘာပဲလုပ်လဲမိရင်စားမယ်ပြိမယ်ပျော်ပါမယ်ဒီသုံးမျိုးပဲလုပ်တယ်အဲ့ဒီသုံးမျိုးပဲလုပ်တဲ့လူဒီဘာလို့လူကမွေးပါလို့လူလို့သာသူ့ကိုစမ်းပုတ်ဆွဲလိုက်ရတယ်ဘာလဲဆိုတော့စားလိုက်ထိတ်လိုက်ပျော်ပါလိုက်ကြောက်ပြီးရွာရိုးကိုပေါက်လဲလိုက်အိမ်ပြန်စားလိုက်ထိတ်လိုက်ပြန်ပျော်လိုက်ဒီလိုပဲနေတဲ့ပုံကိုယ်ဒီလောကနည်းလားများလားအဲ့လိုလူမျိုးကိုဘာလူလို့ခေါ်ပါလိမ့်ပရိစ္ဆန်ဆိုတဲ့ဒရဝါရီကိုပြန်ကြည့်ရင်တနေ့တနေ့သူတို့မှအိမ်နဲ့စားမယ်နေထိုင်မှုဝယ်မယ်ပျော်ပါခြင်းဒီသုံးမျိုးနဲ့တည်းသူတို့ကရှင်းနေနေတာဒါမြင့်လူမျိုးပရိစ္ဆန်ကိုတဲ့ခွဲခြားပြီးတော့စိတ်ပညာရှိတွေကဘယ်လိုများမိတ်မာခဲ့ပြီးတော့သုံးမသွားလဲနေရင်နဲ့နေထိုင်မှုအိမ်စားလို့ယောက်ျားတဲ့နွားမှာသိပညာတတ္တပါနွားထက်ပိုတာတတ်ပညာချုပ်ချာစီကလူမိုက်ဆောင်ထူယောက်ျားကိုနွားဟုဆိုရအဲ့တော့ယောက်ျားနဲ့နွားကိုစံစက်လို့လဲအောင်လို့တာပြောထားပြင်နဲ့လူသားအလုံးပါတယ်အမျိုးသားကောအမျိုးသမီးကောအကုန်ပါတယ်နော်သမီးရင်ပြိဿံဆိုတဲ့တကဝါတီးတဲ့ဘလူမျိုးသူကရှိတယ်လဲနေရင်နဲ့အိတ်ချင်းစားခြင်းနေထုံမှုဝဲခြင်းဆိုတဲ့ပျော်ပါခြင်းဒီသုံးမျိုးကိုလုပ်ထားပြီးပြိဿံ။သမီးပြိဿံမှာအဲ့ဒီအလုပ်သုံးလို့မရှိဘူးလား။လူတွေမာလေးတွေဒီသုံးမျိုးရှိပါတယ်။အဲ့တော့လူနဲ့ပြိဿံကိုဘာကခွဲပြလိုက်လဲနေတော့ပြိဿံနဲ့လူကအသိပညာပူသွားတယ်အတိလေးပို့လို့ပါလို့ခေါ်။ဒါမြင့်ကိုတိထားတဲ့ဒီအတိလေးကိုမှချူရင်းဖောက်ပြန်ပြည့်စည်ပြီးအတိကိုမှအသုံးမချသင့်နေတဲ့တိရိစ္ဆာန်လိုမျိုးပဲနေထိုင်ပြည့်ပြည့်သွားရင်အဲ့ဒီပုဂ္ဂိုလ်ဒီလူကမွေးသွားလို့လူစင်းတော့ဝင်သာပဲလူဟုတ်သလား။တိရိစ္ဆာန်နဲ့တူတဲ့လူဒါမြင့်ရင်နဲ့အဲ့ဒီလူတွေကနည်းလားများလား။လောကမှာလူမဖြစ်သေးတဲ့ပုဂ္ဂိုလ်တွေအများကြီးပဲနော်မိမိတို့ပါလားဒါကူကဝမ်းမြောက်စရာကောင်းသွားတာအဲတော့ရုံညာစိုးဝါလာတဲ့အပယ်လေးပုံသားတွေကတူတဲ့လူမျိုးတွေမှာကိုမပါဘူးမပါလို့လည်းဝမ်းမြောက်စရာအမတန်ကောင်းတယ်ဒ
ခံမြင်ရင်လူဖြစ်ဖို့တော့အမကောင်းဘူးလားဘယ်လူဖြစ်တယ်မဖြစ်ဘူးဆိုတာလေးကိုနောက်တစ်မျိုးနဲ့နှိုင်းကြပါမယ်ခုနောက်ဘဝကောင်းစုပါသီဘပရမတ္ထလူခုနောက်ဘဝကောင်းစုပါသီဘပရမတ္ထလူခုနောက်ဘဝကောင်းစုပါသီဘပရမတ္ထလူနောက်လူတမျိုးကပရမတ္ထလူဆိုတော့လူဖြစ်လာပြီပေါ့။ဒါမြင့်လူဖြစ်လာပြီဆိုတော့ဘယ်လိုအသိကိင်းရမလဲနေရင်လေအခုဘဝရဲ့အကောင်အဆိုးနောက်ဘဝရဲ့အကောင်အဆိုးဒါတွေကိုခွဲခြားနားလည်သိစင်ကျင်တတ်တဲ့ပုဂ္ဂိုလ်ဒီပရမတ္ထလူဒီတော့တရားတွေနားရတဲ့အခါမှာအတိတ်တုန်းကမကောင်းတာလို့ပြစ်စုတ်ကမှမကောင်းတယ်လို့ခံကြရတယ်။ကောင်းတဲ့ကံတွေကိုလုပ်လို့ကောင်းတယ်လို့ကိုစံရတယ်။မကောင်းတာပြုရင်မကောင်းတာခံ။ကောင်းတာပြုရင်ကောင်းတာစံ။ခံရတဲ့စံရတဲ့ဘဝလေးရဲ့အကြောင်းအကျိုးလေးကိုတုံ့တက်တော့ကုသိုလ်အကုသိုလ်ရဲ့အကြောင်းအကျိုးလေးပေါ်မှာတော်တော်များသိမထားဘူးလား။ဒါကြောင့်မလို့ငါတို့တွေဒီမကောင်းတဲ့အနာဂတ်တန်တရာခံရမယ့်အဖြစ်တွေကလွတ်အောင်မကောင်းတဲ့အကုသိုလ်တွေကိုမလုပ်ဘူးဟေ။ကောင်းတာတွေကိုပဲကျူးစားမယ်ဆိုပြီးတော့တဲ့ကံနဲ့အကျိုးပေးလေးကိုယုံကြည်ထက်သန်တဲ့ဗရာတရားကိုစီကိုစီကိန်းနေရင်ပရမတ္ထလူပါလူတို့။ဒါမျိုးယောဂီတော်ရှင်များဒီလူလေးမျိုးထဲမှာဘယ်လူထဲမှာပါပရမတ္ထလူထဲမှာပါတယ်။ဒါမြင်လူဖြစ်ပြီလား။လူဖြစ်ပြီလားဆိုတော့ဖြစ်ပါပြီလို့ဖြေတယ်နော်။အခုလူလေးမျိုးရှိသွားပြီ။ဒီလူတို့မှလည်းဒီအသိဉာဏ်ကတင်ထားတဲ့အတွက်လူတော့ဖြစ်တယ်။အဲ့တော့တဲ့ဘာလူဉာဏ်ဖြစ်နေလဲဆိုတာလေးတဲ့သိဖို့လူသေးတယ်နော်။လူတော့လူပေါ့လေ။အပင်လေးပုံသားနဲ့တူတဲ့လူအဖြစ်ကတော့လွတ်သွားပြီအခုကံရဲ့အကျိုးပေးကိုမိကောင်းစုကောင်းဆရာကောင်းဓမ္မကောင်းနဲ့လည်းကျုံဒီပါတွေကလည်းတဲ့မိမိတို့ဘုရားအယူကိုယူထားကြတဲ့သူတော်စင်တွေဖြစ်ကြံပြန်တော့လည်းပဲဒီကောင်းကျိုးလေးတွေကိုတော့တဲ့အကောင်းဆိုဝေဖန်သုံးတတ်တဲ့အပိညာလေးဟာဒီပါလက်ထက်တွေကပြင်းပေးလို့မကိန်းခဲ့ဘူးလားဒါကြောင့်လူကမွေးဖလို့လူရဲ့လို့လာဖြစ်ကြတဲ့သူတော်စင်တွေဟာအလွန်ကိုပဲလက်မထောင်တင်နေပေါ့နော်အခုဘာလူတော်ပရမတ္ထလူဘာလူလဲဒါမြင့်ပရမတ္ထလူဆိုတာကကောင်းနာလို့ရင်ကောင်းကျိုးပေးမယ်မကောင်းနာလို့ရင်မကောင်းကျိုးပေးမယ်ဆိုတဲ့အပိညာမရှိဘူးလားကိုမွေးထားတဲ့သာသမီတွေလည်းပဲကိုတင်ထားတော့မတတ်ဘူးလားကိုယ်တော်ဝင်ကျင်ကလူတွေလည်းကိုယ်စီမျိုးအတိုင်းဝင်းတွေလည်းကိုလူတွေတဲ့ဒီအယူတွေကိုယူထားတဲ့ပုဂ္ဂိုလ်တွေကြတော့လေကောင်းနာလို့ရင်ကောင်းကျိုးပေးမယ်မကောင်းနာလို့ရင်မကောင်းကျိုးပေးမယ်ဒါကြောင့်အာကုသိုလ်ကိုဆောင်ပြီးကုသိုလ်တရားတွေကိုကျူးကျန်လုပ်ကြံခြင်းနဲ့စန္ဒအပိပိတွေမရှိကြဘူးလားဒါမြင့်ဒါဒီလူစိတ်ပေါက်လာတဲ့လူပေါ့နော်ကဲမိမိတို့ဒီတဲ့ဘလို့လူမျိုးဖြစ်တယ်လဲဆိုတာလေးသိရအောင်သောယုံနိနပမတိညာခောညာအန္ဓလူယုံနိနပမတိညာခောညာအန္ဓလူယုံနိနပမတိညာခေါညာအန္ဓလူနောက်လူတစ်မျိုးကိုပြောပါဆိုရင်နဲ့မိမိတို့ရုပ်ဆိုတဲ့တရားနာဆိုတဲ့တရားရရှိလာတဲ့တတ္တဝါဒီမှာပိုင်ဆိုင်ထားတဲ့ခန္ဓာ၅ပါးဒီခန္ဓာ၅ပါးယုံနာ၅ပါးကိုမသိဘူးဆိုရင်နဲ့မိမာလားကမ်းတာလားအတိတ်ကလည်းရှိတဲ့ခန္ဓာ၅ပါးယုံနာကိုမသိခဲ့ဘူးအဝိဇ္ဇာဖုံးထားတာလေအခုလေပိဋကတ်မှာတရားတွေမနာတရားတွေအမထရရင်ခန္ဓာ၅ပါးယုံနာသိကြမလားမသိရင်ဒီပုဂ္ဂိုလ်ဒီတဲ့လူတော့လူပဲကမ်းနေတဲ့လူပါလူတော့
ဒါမြင်အဲ့ဒီလူငါမျိုးတွေမှာယနေ့တရားနာနေတဲ့ယောဂီသူတို့တွေနေဘယ်သူတွေမှာပါဘယ်ထဲပါကြဘယ်ထဲပါမှမသိဘူးယောဂီများဒီလူငါမျိုးတွေဘယ်ထဲပါကြတချို့ကလည်းညုံနေကြတယ်မပြောဘူးအဲ့တော့ပရမတ္ထလူတွေမှာပါတယ်လို့ကဲတချို့ကလည်းမပြောဘူးလားအလုံးပြောရလားတချို့လားအလုံးမပြောဘူးပေါ့နော်အဲ့တော့တဲ့ဟောဒီလူငါးမျိုးတဲ့မှာတဲ့နံပါတ်1ငရဲသားနဲ့တူတဲ့လူတဲ့ပြိတ္တာနဲ့လူတဲ့တူတဲ့လူကနည်းနည်းအဆင့်မြင့်လာတယ်ပြိတ္တာနဲ့တူတဲ့လူထဲပရိစ္ဆန်နဲ့တူတဲ့လူကနည်းနည်းအဆင့်မြင့်သွားတယ်အဲ့ဒီဆက်ကိုတဲ့ပရမတ္ထလူကသူအဆင့်မြင့်တယ်ပရမတ္ထလူကဘသူကအဆင့်မြင့်ဘုရားအဆင့်မြင့်အကန်းလူတွေကနည်းနည်းအဆင့်မြင့်မှာပေါ့နော်မြင့်လို့သူကကောင်းတာလို့ရင်ကောင်းကျိုးပြီးမယ်မကောင်းတာလို့ရင်မကောင်းကျိုးပြီးမယ်ဒါတော့ပဲသိတာသူကသစ္စာတရားတွေလာနာတယ်သို့တော်လည်းဘယ်ဟာရုပ်ဘယ်ဟာနာတော့သူကပိုင်းခြားမသိသေးဘူးမသိဘူးဆိုတာသူမကန်းလားကန်းလားအဲ့ဒီကန်းတဲ့ပုဂ္ဂိုလ်ကကောင်းတာလို့ရင်ကောင်းကျိုးပြီးမယ်မကောင်းတာလို့ရင်မကောင်းကျိုးပြီးမယ်ဆိုတာအသိသိတယ်သူမှာကတရားမနာရရင်ကမ်းပါပဲတရားအထုတ်ခွင့်မကြင်ရင်ကမ်းပါပဲတချို့ကတရားနာရတယ်တရားအထုတ်ရတယ်တို့တော့ယုံမှန်ကိုမသိရင်လည်းကမ်းပါပဲမြင်မြင်လားမြင်လားဒါမြင်ပရမတ္ထလူဆိုတော့နည်းနည်းမိမတော်ဘူးဟောသူကငါးကိုမတော်ချင်းလေးလောက်ပဲသိမြင်တာ哦ဟုတ်လားသိဖြစ်ပြီလားသိဖြစ်ကြပြီလားဟောဘယ်လိုဖြစ်ရမှမသိဖြစ်အဲ့တော့လူကတော့ဘယ်နှမျိုးရှိသွားအဲ့ဒီငါးမျိုးထဲမှာလူဖြစ်ကြတယ်ဖြစ်ကိုမဖြစ်သေးဘူးနော်ဒါကြောင့်လဲမီးတော့တဲ့သာသနာတွင်ကိုရောက်လာပြီးတော့မှသာသနာတွင်ကအပြိမသိဉာဏ်သာသနာတွင်သူဖြစ်ကိုမဖြစ်ဘူးအခုဓာရီပြောပြနေတာကသာသနာပအပြိပဲရှိသေးတယ်နော်မိမိတို့လူဖြစ်ပြီလားမင်းဒီငါးမျိုးတည်းပါရင်တော့သာသနာပလူပဲရှိသေးတယ်သာသနာတွင်သာလူဖြစ်ပြီလားမဖြစ်သေးဘူးဒါကြောင့်လူဖြစ်ကြသလားမင်းနေတာဖြစ်ပြီလားဒီငါးမျိုးထဲမှာတိုက်တာရင်တော့မဖြစ်သေးဘူးအဲ့တော့မှဩလူဖြစ်ဖို့တဲမလွယ်ပါလားယနေ့စုံချက်ချက်ထားလိုက်ပရိစ္ဆသမုပ္ပါတရားသစ္စာတရားမှနာခွင့်မကြုံရင်လူဖြစ်ဖို့မလွယ်သာသနာတွင်သာလူဖြစ်ဖို့လွယ်မလားဒီငါးမျိုးထဲမှာကြည့်လိုက်ရင်တော့သာသနာပလူကတော့ပြီးကြတာပေါ့ဒါကြောင့်လည်းနေရင်ကောင်းတာလုပ်ရင်ကောင်းကျိုးပြီးမယ်မကောင်းတာလုပ်ရင်မကောင်းကျိုးပြီးမယ်ဆိုတဲ့ဒီအတိကတော့တဲ့အမေကမူးပလာလို့တင်ပေးလိုက်တဲ့ကငငယ်လေးတဲ့ကလက်အုပ်ချီသခိုးတက်နေသည်ဒါလေးလူဆိုရင်ကိုယ်တိုင်နဲ့လိုက်ကြည့်တော့တူချက်နေသည်အဲ့တော့ကောင်းတာလို့ရင်ကောင်းကျိုးပြီးမယ်ဆိုတဲ့အပိလေးတွေကိုနားသွင်းထားတော့လေရင်သာပြီးတော့မသိနေဘူးလားသာသနာရင်းသာအပိလားသာသနာပအပိလားဘယ်လောက်တည်းရှိသေးတယ်အော်ငါတို့တွေဒီအခုလိုတရားစခန်းဝင်ပြီးတော့သစ္စာတရားတွေနာရပရိစ္ဆေသမုပ္ပါဒ်တရားတွေနာရတာဟာတေကျေးဇူးကြီးပါလားဒီနာကရောဒီရနာတွေဆိုရင်လည်းအခုသာသနာကြီးဆန်းလာခဲ့ပြီဒီလိုကျင်းနဲ့သမီးအရမဆရာတော်ဘုရားကြီးကနေဦးစီဦးဆောင်ပြီးတော့မှအခုကြောင်းတိုက်ကြီးကိုထူထောင်ပြီးတော့သာသနာမျိုးကြီးကိုချပေးခဲ့တာယနေ့26ချိန်မရှိခဲ့ဘူးလားတရားကြီးအမြိုက်စည်းတွေကိုလည်းပဲတဲ့အနာဝင်းကျင်ကဒကာဒကမတွေကလည်းတောက်တုံးခွင့်မရဘူးလားဘာကူကသူတို့အတွက်အလွန်ကံကောင်းကံထူးသွားတာမိမိတို့ဒီနေရာကနေပြီးတော့တပါးတခြားနေရာကိုသွားပြီးတရားနာဖို့ဆိုတာမလွယ်ဘူးနော်။ကိုယ်စီပွားရေးပြစ်ပြီးသွားပြီးတော့တဲ့ဆင့်ဆင့်ဆာဆာအားထုတ်ဖို့ဆိုတာလည်းမလွယ်ဘူး။အခုအနည်းနာမှတဲ့ဘွားကနေပေါ်လာတယ်လို့ပေါ်ပြီးတော့အခွင့်ကောင်းလေးကျင်ပြီးတော့မှဒီတရားမျိုးတွေမနာနိုင်ရင်ဒီတရားမျိုးတွေကိုမှတဲ့အခွင့်ခါရတဲ့မှကျိုးစားဖြင့်မကျင်ရင်ကံလက်စဘရောမှမသိဘူး။ကံလက်စမှမသိရင်လည်းအမြင်မြင်မရှိတဲ့အတွက်လူဖြစ်ဖို့မလွယ်လူကမွေးဖွားလို့တော့လူလို့ခေါ်ရတယ်လူဟုတ်ပါမလားလူမဖြစ်ချင်ဘူးလားယနေ့လူဖြစ်အောင်ကိုသင်ပေးပါမယ်ဒါဖြစ်အောင်က
ဒါလူဖြစ်အောင်ပြင်ပေးမယ်ဆိုတော့လူဒီတဲ့ဘယ်အချိန်ခါမှငါတို့စဖြစ်တယ်လေနေတော့ယုံနာနှစ်ပါးသိဉာဏ်ခေါညာကလျာဏလူယုံနာနှစ်ပါးသိဉာဏ်ခေါညာကလျာဏလူယုံနာနှစ်ပါးသိဉာဏ်ခေါညာကလျာဏလူနောက်လူတစ်မျိုးကိုပြောပါဆိုရင်နဲ့မိမိတို့ကလျာဏပုရိသင်ဆိုတဲ့လူစင်းဝင်လာပြီအဲ့ဒါကဗာလဲမီတော့အခုလိုပြိဋ္ဌာသမုပ္ပါဒတရားတွေကိုနာရတဲ့အခါမှာတဲ့သစ္စုတ်ကံမြင့်ကွက်မှာရှိနေကြတဲ့တတ္တဝါတွေဒီရောက်ရာဌာနပြန်ကြည့်ရင်အလိုလိုရောက်တာလားအကြောင်းကြောင့်လားအပေလေးပုံကိုရောက်ကြတဲ့အပေလေးပုံသားတွေမှန်သမျှလေးတဲ့အမြင်ကပုံမှန်နေသူတို့ငါစကားနားမထောင်လို့ဆိုပြီးတော့တဲ့အလားရှင်မြတ်ကောင်းကင်ဘုရားကပို့လိုက်တာလားအတုစကားနားမထောင်လို့ပို့လိုက်တာမဟုတ်ဘူးနော်အကြောင်းမှန်ကိုကြည့်လိုက်တဲ့အခါကျတော့အဝိဇ္ဇာအုပ်ချုပ်ပြီးတော့အပုညာပိသင်္ခါရအပုညာပိသင်္ခါရကိုအကြောင်းခံပြည့်စုံတဲ့အတွက်ယနေ့သစ္စုတ်တမငရေပြိဿံပြိတ္တအတုတကယ်အပေလေးပုံမရောက်ဘူးလားအတိတ်ကအဝိဇ္ဇာအုပ်ချုပ်ပြီးတော့ပုညာပိသင်္ခါရကိုလွတ်ခဲ့ရင်လည်းသစ္စုတ်တမတဲ့အပေလေးပုံကလွတ်ပြီးလူဘဝနတ်ဘဝဇမဘဝလူသားနတ်ဇမမရှိရဘူးလားဒါမျိုးလူဖြစ်လာတာဒီမြောက်ကစဉ်းသက်လာတာလားဇမားတရားကပုံဖော်ပြလိုက်တာလားဘယ်သူကပုံဖော်ပြတာအဲဒီလူဘဝနတ်ဘဝဇမဘဝဆိုတဲ့ပုံပဒံလေးကြီးအကျယ်အစားမျိုးကိုတဲ့ပညာပြီးသင်္ခါရကနေပြုပြင်ပြလိုက်တာငရေတိရစ္ဆာန်ဖြစ်တာတကယ်ဆိုတဲ့ပုံပဒံလေးကိုအကုတုအပညာပြီးသင်္ခါရကပြုပြင်ပြလိုက်တာဒါကြောင့်မလို့အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားရှိတယ်တဲ့မြောက်ကစဉ်သက်လာတာလည်းမဟုတ်ဘူးဓမ္မကြီးကမွေးဖွားလို့ပေါ်လာတာလည်းမဟုတ်ဘူးကောင်းကင်ဘုရားအလားရှင်မြတ်ကြောင့်ပေါ်လာတာလည်းမဟုတ်ဘူးအဲ့ဒါလို့ဆိုရင်ပညာပစ္စပ္ပန်လမ်းဆုံးရဲ့တန်တရားလေးရှင်းမစင်ပါတရားနာရလို့ပရိစ္ဆေသမုပ္ပတ္တယအကြောင်းကျမှန်ကိုနားလည်ရတဲ့အခါမှာကဲနေတဲ့အမြင်လေးတွေကအခုတစ်ခေတ်ချင်းနဲ့ရည်ရည်လေးပေါ်လာတာကအော်ငါတို့ပြညာတတ်ပြန်နန်းဆုံးပြီးဇမားကြီးကမွေးဖွားလို့ပဲပေါ်လာတယ်လို့ငါတို့ဒီတမိုင်းကြီးသင်ခဲ့တော့ကလည်းမြောက်ကစဉ်သက်လာတယ်လို့ပုံစံလေးကြည့်တာနဲ့ဒီလိုပြောနေကြတာအခုတော့ဓာရီအလုံးကိုတန်တရားစင်သွားအောင်ကကြည့်ကြတော့ရှင်မဟုတ်ဆရာတော်ပြကြည့်ကအများနားလည်လည်အောင်ဆိုပြီးခန္ဓာအစစ်သိထားတဲ့အသည့်တွေကိုသီရိကတုံးမှာပါရှိတဲ့စာရီနဲ့ပြည့်ပြည့်စုံစုံတိုင်တိုင်နဲ့လည်လင့်တကုံနဲ့နားလည်ပြည့်မြင်အောင်ဆိုပြီးပြိဿတမဘဆက်ဝိုင်းကြီးကိုပုံခေါ်ရေးဆွဲပြီးတော့ပြထားတဲ့အတွက်ကြောင့်မလို့ရှင်းရှင်းလင်းလင်းနားပြမရဘူးလားအဲ့လိုနားခွင့်ရတဲ့အတွက်ကြောင့်မလို့တပားတစ်ချာအကြောင်းတွေကြောင့်ဖြစ်တာမဟုတ်ဘူးသင်္ခါရအကြောင်းကြောင့်ဟောရီတဲ့မှာလာပြီးတော့၃၁ပုံဘရဝါရီလာပြီးဖြစ်နေကြတယ်ဟိဖြစ်လာတဲ့ဘရဝါရီကိုကြည့်တော့အပေလေးပုံလာလို့ဒါစိုင်းပုတ်ဆွဲတာတဲ့တကယ်ဖြစ်တာကဝိညာဉ်နာယောကာလဝေဒနာသာတာဝေဒနာဒါဒီတရား၅ပါးဆိုလို့ပြည့်လဲပြည့်လိုက်တော့တဲ့အပေလေးပုံသာရှိတာလားခန္ဓာပေါ်တာလားအတိတ်ကအဝိဇ္ဇာအကြောင်းကြောင့်ပုံညာပြီးသင်္ခါရတွေကိုကောင်းစွာလွတ်ခွတ်ပြန်တော့လဲလူ့ဘဝနတ်ဘဝဒီမှာဘဝမဖြစ်ရဘူးလားအပြောအပြင်းသာလူ့ဘဝအပြောအပြင်းသာနတ်ဘဝအပြောအပြင်းသာဒီမှာဘဝဝိညာဉ်ခန္ဓာတွေနဲ့ပြည့်စည်ပြည့်စုံတဲ့ပုံပ္ပံတွေကိုတဲ့မိမိတို့ကစိုင်းပုတ်ဆွဲလိုက်တော့ဒါလူဒါနတ်ဒါပြမဘလောက်တဲ့စိုင်းပုတ်ဆွဲဆွဲတဲ့လူလေတဲ့ဝိညာဉ်အစဝေဒနာအစုံတရား၅ပါးပေါ်တာပဲနတ်ပြမလေတဲ့ဝိညာဉ်အစဝေဒနာအစုံတရား၅ပါးမပေါ်ဘူးလားပေါ်လာတဲ့တရား၅ပါးတဲ့တခြားလားခန္ဓာလားအဲ့တော့မှပြန်ပြီးပေါင်းဆက်ကြည့်ရင်အဝိဇ္ဇာသင်္ခါရအတိတ်အကြောင်းကပြုပြင်လို့ဖြစ်စေတာသူလူကောင်နတ်ကောင်ဇမကောင်လားခန္ဓာငါးပါးလားအတိတ်အကြောင်းအမှန်အဝိဇ္ဇာသင်္ခါရကပြုပြင်လို့ဖြစ်စေတာသူအပေလေးပုံသားလားခန္ဓာငါးပါးလားဟာရီခန္ဓာငါးပါးပြစ္ဆုတ်ကံမှာဖြစ်ရတာဒီအတိတ်ကဇမတရားကမွေးဖွားတာလားအဝိဇ္ဇာသင်္ခါရကြောင့်လားပြစ္ဆုတ်ကံမှာဖြစ်နေတဲ့ခန္ဓာငါးပါးဒီတဲ့အတိတ်အကြောင်းငါတဲ့မိမိတို့တဲ့မြောက်ကစင်တဲ့လာတာကောင်းခင်ဘုရားအလားရှင်မြတ်ကဖန်ဆင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကြောင့်လား
အဲ့ဒါလို့အကြောင်းကျိုးကိုပိုင်နိုင်စွာသိရင်သံတရာစင်မစင်တန်တရာစင်သွားတဲ့အပြင်ကိုအဝိဇ္ဇာသင်္ခါရကဖြစ်စေတာဒီပုဂ္ဂိုလ်တ ত্ত্ব ဝါစုသုံးငါးကောင်းသူကောင်းမပါဘဲနဲ့ခန္ဓာ၅ပါးကိုရှိတယ်လို့သိလိုက်ရင်ယနေ့ကမ်းနေတဲ့မျက်လုံးတွေရေးရေးလေးပွင့်လာတယ်ဒါပါတရားနာရလို့အဲ့လိုသိလိုက်ပြီဆိုရင်ယနေ့တူတော်စင်များပြီတဲ့ကလျာဏလူစည်ရင်ဝင်သွားပြီစစ်စစ်လားစည်ရင်ဝင်လားအခုတူတော်စင်များကစည်ရင်ဝင်လားစစ်စစ်လားဘယ်လိုတော့ကိုယ်ကိုမသိကြဘူးလားစစ်စစ်လိုက်တော့ဖြစ်တင်ပါပြီအဲ့ဖြစ်မဖြစ်ဆိုတာလေးကိုလည်းကြည့်ရအောင်ကအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ဟောဒီဘဝမှာဥုံဆုံးစားဆုံးဖြစ်တယ်တဲ့အပေလေးဘုံသားပဲဖြစ်ဖြစ်၊လူနာပြမပဲဖြစ်ဖြစ်ဝိညာဉ်ကမဆဘူးလား။အဲ့ဒီဝိညာဉ်ဒီဘဝမှာဥုံဆုံးစားဆုံးဖြစ်တဲ့တတိတန်တွေစိတ်။တတိတန်တွေစိတ်မို့လို့သူ့ကိုတဲ့ပုဂ္ဂိုလ်တ ত্ত্ব ဝါဖြစ်နေလဲမသိဘူး။ငါးကောင်းသူကောင်းနဲ့လည်းမမြင်ဘူး။ခန္ဓာတဘောကဝိညာဉ်နဲ့ခန္ဓာ။ဘာခန္ဓာ?ဝိညာဉ်နဲ့ခန္ဓာပဲဆိုတော့ဒီဝိညာဉ်နဲ့ခန္ဓာလေးကိုအပေလေးပုံသားထဲမှာပဲစံစံဓမ္မမဟုတ်လူနဲ့ပြမာထဲမှာပဲရှိရှိပုဂ္ဂိုလ်တ ত্ত্ব ဝါနဲ့တာပုံပြန်ပြီးလိုက်ပြီးပြောပြနေတဲ့ဘဝအစဆုံးလေးရှိလိုက်တဲ့အခါကျတော့ပုဂ္ဂိုလ်တ ত্ত্ব ဝါဖြစ်တည်တာလားခန္ဓာတဘောလားဘာခန္ဓာမမိနဲ့နော်စစ်စစ်ဖြစ်ဖို့ကသိစာပြီးမှရလိမ့်မယ်ဝိညာဉ်ကတည်တည်ပြီးတော့နာယုတ်မပေါ်ဘူးလားဟောဒီနံဒီတဲ့စိတ်ကိုမိကျဖြစ်ရတဲ့စေတသိက်စေတသိက်နံဆိုတော့စေတသိက်က52ပါးရှိတယ်လို့ကမတင်ရဘူးလားအဲ့ဒီမှာဝေဒနာစေတသိက်လေးတစ်ခုကိုဖယ်ပညာစေတသိက်တစ်ခုကိုဖယ်ကျန်တဲ့စေနာဥစ္စာနဲ့စေတသိက်50ကတအုပ်စု3အုပ်စုမပေါ်သွားဘူးလားဒီနံလေးမှာဝေဒနာစေတသိက်ရဲ့ပညာစေတသိက်ရဲ့စေနာဥစ္စာနဲ့စေတသိက်50ရဲ့သောဟုတ်စုပေါ်တာကိုတဲ့မိမိတို့သိထားတဲ့ပုဂ္ဂိုလ်တရားယောက်ျားမင်းမငါးကောင်းသူကောင်းတို့ရှင်းခဲ့တဲ့အရာတွေကိုရှားပေကြည့်တော့ဝေဒနာကဝေဒနဲ့ခန္ဓာပညာကပင်နဲ့ခန္ဓာစေတနာဥဆောင်တဲ့စေတသိက်50ကသင်္ခါရဲ့ခန္ဓာဒါနဲ့ဘာပဲတွေ့တော့ဟာဒီမန္တမလေးမှာဝေဒနာဝေဒနဲ့ခန္ဓာပင်နဲ့ခန္ဓာသင်္ခါရဲ့ခန္ဓာလို့ခန္ဓာသုံးပါပေါ်လာတယ်ဒီဝိညာဉ်ကဝိညာဉ်နဲ့ခန္ဓာနဲ့ပေါင်းလိုက်တော့နာမ်ခန္ဓာလေးပါမရဘူးလားအဲ့ဒီနာမ်ခန္ဓာလေးပါကိုနာမ်လို့နားလည်ထားရုပ်ကရုပ်ခန္ဓာရူပခန္ဓာဒါမျိုးရုပ်တရားဆိုတော့ယုံနေနာမ်ဒါနဲ့ပါအဲဝိညာဉ်နာမ်ရုပ်နှစ်ခုတည်းနဲ့ယုံနံပေါ်သွားပြီခန္ဓာ၅ပါးစုံသွားပြီကျေဒီမှာဆက်ပြီးကြည့်ရအောင်သလာယရဏဆိုတာကမျက်စိနာနာလျာကိုယ်စိတ်6ခုတော့တရားအဲ့ဒီ6ခုတော့တရားမှာမျက်စိဒီရုပ်ထဲမှာပါတယ်နားဒီရုပ်ထဲမှာပါနှာခေါင်းဒီလျာဒီကိုယ်ဒီဒါကြောင့်မလို့တခြားလားရုပ်ခန္ဓာလားစိတ်ကဝိညာဉ်နဲ့ခန္ဓာဒါမျိုးပဝိတိစိတ်နဲ့ဟောဒီကပြိတန်ဒီစိတ်ဝိညာဉ်နဲ့ခန္ဓာချင်းသူတို့အတွက်ကြောင့်လို့သူတို့ကိုတရားပေါင်းပြီးတော့ခန္ဓာတစ်ခုဖွဲ့လိုက်တော့ဝိညာဉ်နဲ့ခန္ဓာ။ဒါမြင်တလနာကရူပခန္ဓာနဲ့ဝိညာဉ်နဲ့ခန္ဓာယုံနေနာပါပဲရှိတယ်။ယုံနာကိုမသိလို့ကမ်းနေတာ။ယုံနာကိုသိရင်အကမ်းမပြောက်ဘူးလား။အဲ့ဒါပါတရားနာရမှာ။မာရုစကံဝင်တာလူဖြစ်ဖို့ပါလားစကံဝင်ပြီးတော့တရားဓမ္မနာယပရိသတ်မုပ္ပတာနားမလဲနားလဲအောင်မနာရရင်တော့လူဖြစ်ဖို့မလွယ်တော့ဘူးဟောဒီမှာဖတ်တာဆိုတာကမျက်စိနားနှာခေါင်းတရားကိုယ်စိတ်ဆိုတဲ့6နေရာမှာပြည့်စုံတဲ့တရား6မျိုးတော့ဖတ်တာရှိတယ်အဲ့ဒီဖတ်တာဒီတဲ့ဟောဒီနာမည်မှာရှိရင်စေတနာဥဆောင်တဲ့စေတပိတ်90တဲ့မှာပါတယ်ဒါကြောင့်မို့သူ့ကိုယ်တဲ့ခန္ဓာဖွဲ့ရင်သင်္ခါရတဲ့ခန္ဓာဘာခန္ဓာဝေဒနာကားတဲ့ဝေဒနဲ့ခန္ဓာအဲ့တော့တဲ့ပြန်ကြည့်တဲ့အခါမှာဝိညာဉ်နဲ့သာနာဖတ်တာဝေဒနာဆိုတဲ့တရား၅ပါးဒီပုဂ္ဂိုလ်တ ত্ত্ব ဝါနာခန္ဓာလား
အဲ့ဒီခန္ဓာကိုတူရတူရပြန်စုရင်ဗာနဲ့ပါဝိညာဉ်ဒီဗာတရားသလရဏမှာဗာနဲ့ပါသတ္တကဗာတရားဝေဒနာကဗာတရားအဲ့ဒါလို့အဝိဇ္ဇာသင်္ခါရအတိတ်အကြောင်းကဖြစ်စေတာဒီပုဂ္ဂိုလ်တ attva စိတ်သုံးပြီးတော့မှရုပ်နာအရှိခန္ဓာပေါ်မှာအမှန်သိရင်ကလျာဏလူဖြစ်ဖို့တည်တာတော့မေဖြစ်ပြီးတော့ပြောသေးဘူးနော်။ဒါကြောင့်လည်းဒီတော့ဒီတရားကြီးနားလဲရတဲ့အတွက်အကြောင်းကဖြစ်တဲ့အကျိုးလေးအရင်းမှာဩဒါဟခန္ဓာပဲဒါဟာပုဂ္ဂိုလ်တ attva မဟုတ်ဘူးဒါဟာလည်းအကြောင်းမှမဟုတ်ဘူးလို့တော့ဒီလိုတော့မြင်သွားတာကခန္ဓာပေါ်မှာသဘောရှင်းလာလို့ဒါကစာလူရှင်းလိုက်တာစာလူရှင်းပြီးတော့ခန္ဓာမှာမတိကျလို့ရုပ်နာမပိုင်နိုင်လို့စစ်စစ်မဖြစ်သေးဘူး။ဒါမျိုးစစ်စစ်ဖြစ်ဖို့ကခန္ဓာမှာရှိတဲ့ရုပ်နာကိုပိုင်းခြားပြီမှနော်မိမိရဲ့ခန္ဓာကိုယ်မှာရှိနေတဲ့သဘောတရားဘယ်နေရာရှိရှိအခုကိုယ်ကပုံပြံကြီးကိုရှိပြီဒါလူဓမ္မဓမ္မလို့ပြောဥမာပဲဒါယောက်ျားဓမ္မလို့ဆိုဥမာပဲဒါလက်ဒါကောင်းဒါချီလို့ပြောဥမာပဲအဲ့ဒါကပုံပြံပေါ်တည်နေတာတကယ်ရှိတာကအဲ့ဒီပုံပြံကိုပြောက်ပြီးတော့ရုပ်နဲ့နာမ်ပေါ်မှာငြင်းဝင်ရမှာအဲ့လိုဝင်ပြီးဆိုရင်ဒီပုဂ္ဂိုလ်ဒီကလျာဏလူဖြစ်သွားပြီ။ဒါမြင်ကိုကစစ်စစ်ဖြစ်မဖြစ်စစ်စစ်ဖြစ်တယ်ဆိုရင်ကိုရဲ့တန်တန်လေးမှာအာယုံလေးစိုက်ပြီးရှိလိုက်တဲ့အခါကျတော့မိမိတို့ရဲ့တန်တန်မှာတဲ့အခုပြန်ပြီးရှိတော့တဲ့ဒါလေးဟာပါတော့လက်ညှိုးတော့ပါတဲ့တော့အမေသူတို့ကလက်ညှိုးကြအောင်ပြောနိုင်တော့လက်ညှိုးပြောလိုက်ငါဗာမင်းပြောမလဲပေါ့မပြောပါဘူးလက်ညှိုးကလက်ညှိုးပဲပေါ့နော်အဲ့တော့လက်ညှိုးဆိုတာကဟောဒီလက်စစ်လေးသုံးချက်ကိုတဲ့ဥပုံပြန်လေးခေါ်လိုက်တော့လက်ညှိုးဒါမြင်အပေါ်ကလက်စစ်ကိုလက်ညှိုးလို့ပြောတာလားအလဲစစ်လေးကိုလားအောက်ဆုံးကစစ်လေးကိုလားဒီသုံးမျိုးလေးပုံပြန်လေးပေါ်လိုက်တော့မှဒါလက်ညှိုးလို့တန်းတူပြောလိုက်တာ။ဒါလက်ညှိုးရှိမှရှိပြလိုက်တဲ့အခါမှာတဲ့အဲ့ဒီကြာနေအည်လေးဒီအသားလေးဒီအကျော်လေးဒီအယိုးလေးဒီတစ်ခုချင်းတစ်ခုချင်းဖယ်ထားလိုက်။အစုအပုံလေးတွေကိုစုပုံလိုက်ပါ။အဲ့လိုစုပုံလိုက်တဲ့အခါမှာအည်ကတစ်ပုံအသားကတစ်ပုံအကျော်ကတစ်ပုံအယိုးကတစ်ပုံအသွေးကတစ်ပုံဒီလိုအပုံလေးတွေပုံလေးတွေပုံထားတဲ့အခါမှာဒါလက်ညှိုးဒါလက်ညှိုးဒါလက်ညှိုးပြောလို့ရမလား။ပုံပြံနောက်ကိုလိုက်ပြီးစံပုတ်ဆွဲနေတာနော်အဲ့တော့မိမိတို့ကပရမတ်ဉာဏ်ရောက်အောင်ကြည့်မယ်ဆိုရင်ဒီလက်လေးကိုကင်တုံးကလည်းတဲ့မာတယ်နေတယ်ပျော့တယ်နင်းရတယ်မရှိဘူးလားသူတို့ရဲ့ပုံထားတဲ့အစုပုံလေးတွေကိုလိုက်ကြည့်ရင်လည်းမာတယ်နင်းရတယ်ပျော့ပြောင်းတယ်မရှိဘူးလားမာရာဒီပါတရားနင်းရနာဒီပါတရားပျော့ပြောင်းနာဒီပါတရားပရမတ်တရားကြတော့ရှားလီရှားလီတွေ့တယ်ပညာကြတော့ရှားလီရှားလီမတွေ့ဘူးပညာဆိုတာကပုံပြံပြောက်ရင်ပါရအကုန်ပြောက်သွားတာပဲဒီမှာကပုံပြံတွေကိုဘလောက်ပဲပြထားတဲ့သဘောပရမတ်ကြတော့တဲ့ဘယ်ပုံပြံနဲ့ပဲပြတဲ့အရှိတရားကတော့မကိန်ဘူးလားမိမိတွေကအယူကိုပဲတွားကိုင်းမလားအယူကိုပဲတွားကိုင်းမလားမာရင်းနင်းရနေပြောပြောင်းနေဒီသဘောကတော့ဖောက်ပြန်ပါပဲနော်အဲ့ဒီထောက်ပြန်တဲ့သဘောတရားလေးကဘာတရားအဲ့ဒီထောက်ပြန်တဲ့သဘောတရားလေးကိုအာယုံဖြစ်ခံစားတာကဝေဒနာဒါမျိုးဝေဒနာဆိုတာရုပ်လားနာမ်လားအဲ့ဒီလိုဒီသဘောလေးဒီပေါ်မှာခန္ဓာပြတိုင်းပြတိုင်းကိုဒါရုပ်ပဲဒါဝေဒနာပဲဒါကပညာပဲဒါကသင်္ခါရပဲဒါကတော့ဝိညာဉ်ပဲလို့တိုင်းခြားနားလည်ဖို့အရေးကိုခန္ဓာတစ်ခုပေါ်တိုင်းပေါ်တိုင်းမှာဉာဏ်ဆင်ပြီးသုံးသပ်တဲ့စဉ်းဉာဏ်လေးသိရင်ဒီပုဂ္ဂိုလ်ဒီကလျာဏပုရိသေလူဖြစ်မဖြစ်သာသနာ့ဓိနာလူဖြစ်လာပြီနော်အော်သာသနာ့ဓိနာလူဖြစ်ဖို့တည်းကပရိစ္ဆေသမုပ္ပါဒယမနာရရင်မရဘူးခန္ဓာအရှိကိုဉာဏ်နဲ့ထိုးသွင်းပြီးကြည့်ချက်တဲ့အတိမသိရင်လည်းမရဘူးဒါကြောင့်ကိုယ့်ရဲ့တန်တန်မှာအခုလိုလှမ်းပြီးအာရုံပြုလိုက်တဲ့အခါကျတော့ဒီတစ်ကိုယ်လုံးတစ်ကောင်လုံးကိုပြန်ကြည့်လိုက်ရင်ဒါလူလို့ခေါ်ပေမယ့်အဲ့ဒီလူကိုတဲ့သုံးတဲ့နကွက်တာသားနဲ့ပုံကြည့်လိုက်တဲ့အခါမှာ32မျိုးအစ်စ်ပုံပဲရနေလူစရာရှိပါမလား32မျိုးနဲ့စစ်ဖက်ထားတယ်တဲ့ရုပ်အစ်စ်ကောင်ကြီးနော်အဲ့ဒါလေးကိုသဘောပေါက်တဲ့အတူတူဩခန္ဓာမှာတကယ်ရှိတာကဖျားဟောခဲ့တဲ့အတိုင်းဒါရုပ်တရားဒ
ဒါလေးတွေကိုသိနေတဲ့နန္တရာရုပ်နဲ့နာမ်ပဲရှိပါလားလို့ပိုင်းခြားမြင်ကလျာဏလူဒါလေးလေအဲအခုကိုယ့်ရဲ့တန်တန်ကိုပြန်ပြီးရှိလိုက်တဲ့နာအတီလေးမှာအခုပြောနေတဲ့အတန်လေးတွေတိုက်တိုင်းတိုက်တိုင်းကြားစိတ်ပေါ်မပေါ်အဲ့ဒီကြားစိတ်လေးပေါ်မှာတဲ့အော်ကောင်းလိုက်တဲ့အတန်ဆိုပြီးတော့မိမိကများအာရုံလေးပြုလိုက်မယ်ဆိုရင်ကြားစိတ်ဒီပါတရားကြားစိတ်ဒီပါတရားအော်သူတို့ကကလျာဏပုရိသေမဖြစ်ချင်ဘူးထင်တယ်အောက်တော့ပြန်မစောနဲ့နော်အဲ့တော့တဲ့ကြားစိတ်ကနန္ဒရာ။ဟောဒါလေးကိုနှလုံးသွင်းပြီးတော့မှကောင်းလိုက်တဲ့အတန်မခံစားဘူးလား။ခံစားတယ်ဆိုရင်ဝေဒနာရောက်လာနံလာ။အဲ့ဒီကောင်းတဲ့အပေါ်မှာတဲ့သဘောပြသွားတယ်တက်မဲ့သွားတယ်ဆိုရင်တဲ့လောဘလေးသိမ့်မသိမ့်။အဲ့ဒီလောဘတရားကိုစိတ်သိမ့်နဲ့ပြောရင်သင်္ခါရခန္ဓာပါခန္ဓာစိတ်မှာစင်လိုက်လို့များလောဘစိတ်လို့ပြောလိုက်ရင်ဝိညာဉ်နဲ့ခန္ဓာအဲ့ဒါလို့ခန္ဓာတစ်ခုပေါ်တိုင်းပေါ်တိုင်းမှာမိမိကဒီလိုစင်မြင်တတ်တဲ့အဋ္ဌဉာဏ်လေးပိုင်ပိုင်နိုင်နိုင်ကိန်းမယ်ဆိုရင်တော့ကလျာဏပုရိသေ။ဒါမြင်ကလျာဏလူဖြစ်မှသာလျှင်သာသနာရင်းလူဖြစ်လာတာ။မိမိတို့အဲ့လောက်တော့မသိဘူးလား။တရားနာကြရတာလည်းများပြီကိုယ်ခန္ဓာမှာလည်းရှိတာတွေများပြီဒါကြောင့်မလို့ဝန်တာလည်းပဲခန္ဓာဝန်နေလည်းပဲဘာခန္ဓာတွေဝေဒနာခန္ဓာအမှန်နဲ့ရှိနော်အခုလူဖြစ်အောင်မသိငါသိင်လားဒီဖြစ်ကြပြီလားဖြစ်ပြီစပြီးတော့ဖြစ်လာပြီပေါ့နော်ဒါမြင့်သာသနာ့ရင်းသာဖယားရှင်အလိုကျစစ်စစ်ဖြစ်ပြီလားမင်းရင်တော့တဲ့နောက်လူနဲ့ဆက်စစ်ပေါ်လေအဲ့လိုဆက်စစ်မယ်ဆိုရင်သို့ကြောင်းကျိုးသိမြင်ယုံမာစီခေါ်တင်စူလာလူကြောင်းကျိုးသိမြင်ယုံမာစင်ခေါ်တွင်စူလာလူကြောင်းကျိုးသိမြင်ယုံမာစင်ခေါ်တွင်စူလာလူနောက်လူတစ်မျိုးကိုပြောပါဆိုရင်နဲ့စူလာသောတာပန်နဲ့တူတဲ့လူဘာလို့လို့သူလာတောတပံနဲ့သူတို့လူဆိုတာကအကြောင်းအကျိုးပေါ်မှာကောင်းစွာဉာဏ်ရှင်းနေအကြောင်းမမြဲအကျိုးမမြဲတဲ့ဖြစ်ပျက်ကိုလည်းထိုးထိုးထွန်းထွန်းမြင်နေအဲ့ဒီပုဂ္ဂိုလ်ဒီသူလာတောတပံနဲ့သူတို့လူအဲ့ဒီကြတော့မှာပဲတဘဝသိချရတယ်တဲ့လူဖြစ်တော်တာရှိကကလျာဏပုရိသင်လူလောင်းနေတော့တဲ့သာသနာတွင်သာလူဝင်ခါစလူလေးတဲ့မွေးခါစလူလေးတဲ့အဲ့ဒီကနေအသိဉာဏ်ပြီးတဲ့ငါတို့သာသနာတွင်သာဟိဖျားလက်ခံတဲ့အသိဉာဏ်ကိုရောက်အောင်တော့ကြိုးစားမယ်ဆိုရင်သုလသောတာပန်ကတော့ယနေ့ဖြစ်အောင်ကြိုးစားရမှာနော်အဲ့တော့ဒီအသိဉာဏ်ကိုရောက်ဖို့ဒီယုံနံအပေါ်မှာအကြောင်းအကျိုးပေါ်ဉာဏ်ဆင်းရမယ်ဒီအကြောင်းမမြဲလို့ဒီအကျိုးမြဲပါလားဆိုတော့ယုံနံကိုဖြစ်ဖြစ်ဉာဏ်ရမယ်အဲ့ဒါလို့မြင်ရင်နဲ့သုလသောတာပန်နဲ့တူတဲ့လူဩငါတို့တရားအာမထုတ်ရင်ဒီဖြစ်ဖို့မလွယ်တော့ဘူးသစ္စာတရားပရိစ္ဆေတုံတရားမှာမနာရရင်သာသနာ့ရှင်သားတွေကိုဖြစ်ကုန်မဖြစ်တော့ဘူးအကမ်းဘဝတက်ပါတော့မလားအခုမိမိတို့ကစကံဤဝင်တရားတွေကိုသိစားခြင်းကြောင့်အထုဆေရတိုင်တိုင်လေးတဲ့သစ္စာတရားတွေတဲ့ပရိစ္ဆေတုံတရားတွေနာရတဲ့အတွက်ကြောင့်မလို့အကြောင်းမှန်အကျိုးမှန်ဒီပေါ်ဉာဏ်ရှင်ဒီခန္ဓာယုံဉာဏ်ကြီးရဲ့မမြဲပုံကိုလည်းပဲထိုးထိုးဒီမြင်ကြည့်တတ်တဲ့အလိကျင်တွေမရဘူးလားအဲ့ဒါလို့ရပြီဆိုရင်ကိုယ်ဘယ်သူအစ်စ်တော့ပါမှာတော့သူလာတော်တာပံအဆင့်ကိုရောက်ဖို့အတွက်စဉ်းရင်းဝင်သွားပြီနော်မိမိရဲ့ခန္ဓာကိုယ်မှာဘယ်နေရာကပေါ်ပေါ်ကြည့်လိုက်တိုင်းကြည့်လိုက်တိုင်းပဲဖြစ်လိုက်ကြည့်လိုက်ရင်မမြဲတဲ့သဘောလေးကိုတော့နှလုံးသွင်းစဉ်းကျင်ပြီးတော့အပိလေးမကိန်းထားဘူးလားစဉ်းညာပြီနဲ့ဖြစ်စေတုဒ္ဒနဲ့ဖြစ်စေတဲ့မိမိနာကြားရတဲ့အပိနဲ့ပဲဖြစ်စေသိနေတဲ့အပိကိုရနိုင်ရင်အဲ့ဒီပုဂ္ဂိုလ်သူလာတော်တာပံစဉ်းရင်းဝင်နေပြီကိုယ်ကိုယ်တိုင်ခန္ဓာဉာဏ်စိုက်ကြည့်လိုက်လို့ဖြစ်ပျက်ကိုတဲ့ဉာဏ်နဲ့မြင်ပြီးဆိုရင်စစ်စစ်ဖြစ်သွားပြီဒါနဲ့ဉာဏ်နဲ့မြင်မှဖြစ်ဖြစ်ပေါ့နော်အဲ့တော့ကိုယ်ကိုစစ်မစစ်ပြစ်မပြီးလားပြီးလား
ဒီတော့မှအော်ငါတို့တွေဒီညနဲ့သုံးချမှရေးဘုရားရှင်ကဉာဏ်ဝင်ရမယ်ဒီနေရာမှာဘုရားပွင့်သွားတယ်ငါဘုရားကိုတွေ့ခြင်းဒီနေ့မှမင်းတို့ဉာဏ်သွင်းများဆိုတဲ့အတိုင်းပဲဝေဒနာနဲ့တဏှာချမ်းမှဉာဏ်ရောက်ဖို့အတွက်ကအစုကံပေါ်တိုင်းပေါ်တိုင်းဖြစ်ပြမြင်နေရင်ဉာဏ်ကိမ့်မကိအဲ့ဒါဘုသူ့အမြင်သုလသောတာပန်အမြင်ဘုသူ့အမြင်လဲအမြင်သုလသောတာပန်အမြင်ဆိုတော့ကိုယ့်ရဲ့ခန္ဓာလေးမှာတဲ့သဘာဝကြကြလေးနဲ့ပေါ်တတ်တဲ့တရားလေးတွေပေါ်မှာအခုချိန်ခါမှာတဲ့နည်းနည်းပိုင်းလေးဆိုတော့မအေးဘူးလားအေးရတာနေပြီးတော့မှနေကြီးလေးရဲ့အပူလေးလေးတွေ့လိုက်တော့တဲ့ဒီဘက်ကမနေသွားဘူးလားတမ်းမြင်ပြန်ကြည့်ရအောင်မိမိတို့အကြောင်းအကျိုးဆက်ပြောရမှာနော်ญาติอุรุลิอีตรงก็တော့อุรุจองเนี่ยมิมิเยขันธากูมาอีตบอผอกเปลี่ยนเนี่ยอสุขันนี่ไม่ปะอูล่ะอีราดูปาตยาตอนนี้อีเรยุคเตยาผอกเปลี่ยนหมู่นี้ดิอลุโลปอเรอสุขันหอดล่ะอุรุจองเนาะถ้าอุรุก็อาจารย์อีตบอผอกเปลี่ยนนี่ก็อาจูသမီးအကြောင်းကြောင့်ဖြစ်တဲ့အကျိုးလို့ဉာဏ်ရှင်းရင်သုလသောတာပန်အတိသိနာပြီ။သမီးဒီအေးတဲ့ဥဒုကလည်းတဲ့အခုမြေကြီးလေးပြင့်လာတော့မြင်သလား။အေးတဲ့ဥဒုလေးကဟောဒီမှာကြီးကြီးကြီးလို့ဤတဘောလေးဖောက်ပြန်ပင်နေ။အခုမြေကြီးလေးလည်းဖြန်းလိုက်တော့တဲ့ဤတဲ့ဥဒုအကြောင်းကုန်ပြီးဟောဒီမြေတဲ့ဥဒုလေးကအသာထိုးပေါ်သွားပြီ။ဒါကြောင့်မလို့အေးတဲ့သဘောကချုပ်ပြီးနေတဲ့သဘောလေးကမလာဘူးလား။သာမန်ပထမအေးတဲ့ဥဒုအကြောင်းခံပြီးအေးတဲ့သဘောဖောက်ပြန်မှုပေါ်တယ်။အကြောင်းကြောင့်ဖြစ်တဲ့အကျိုး။ဒီအေးတဲ့ဥဒုအကြောင်းလေးတဲ့မမြဲဘူး။ဒါကြောင့်အေးတဲ့ဖောက်ပြန်တဲ့ရုပ်တရားလည်းမမြဲဘူး။အခုနေတဲ့နေကြည့်တဲ့လေးရဲ့ဥဒုလေးကအစားထိုးသွားပြီ။အစားထိုးတဲ့အတွက်ကြောင့်မလို့အေးတဲ့နေရာမှာဟောဒီကိုယ်ကြီးပေါ်မှာအေးတာလေးချုပ်ပြီးနေတာလေးကနေရာမရဘူးလား။သမီးနွေးတဲ့အကြောင်းကြောင့်နွေးတဲ့သဘောလေးဖောက်ပြန်ပြီနော်အလိုလိုပေါ်တာလားအကြောင်းကြောင့်ပေါ်တာလားအဲ့ဒီလိုအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားဆိုကြတဲ့ကသံမယဆင်သွားတာကတဲ့တကူရှင်တန်ခြင်းရှင်ဆိုတဲ့လောကမရှိတော့ဘူးမမြဲပုံလေးတွေကိုကြည့်တဲ့အခါမှာအေးတဲ့ဥဒုချုပ်လို့အေးတဲ့သဘောချုပ်ခဲ့ပြီအခုနွေးတဲ့ဥဒုလေးအစားထိုးတဲ့အစားထိုးတယ်ဆိုတော့နောက်တစ်ခါဘာမှမဖြစ်တော့ဘူးဆိုတဲ့အယူကြီးကပယ်လိုက်ပြီအခုတဲ့အစားထိုးပေါ်တာလေးကိုသိခြင်းအပြင်အုတ်စီတာတိကျစင်မစင်နောက်တစ်ခါဘာမှမဖြစ်တော့ဘူးဆိုတဲ့အယူကိုစင်သွားပြီနော်အစားထိုးပေါ်တဲ့သဘောလေးကိုသိလိုက်ရင်အုတ်စီတာတိကျစင်တယ်တက်စီကပေါ်ခဲ့တဲ့ဤတဲ့ဥရိနဲ့ဤတဲ့ရုပ်ကိုချုပ်မချုပ်ထုတ်တယ်ဆိုတဲ့ကွာခိုင်ရဲလို့လားမခိုင်ရဲလို့လားဒါမြင့်မခိုင်ရဲတဲ့ပြက်သွားတာချုပ်သွားတာကိုမြင်ရင်သတ္တရာတိကျစင်မစင်အဲ့ဒီအမြင်ဒီလေးကိုရရင်သုလသောတာပန်အတူ။ဒါကြောင့်ကိုယ်ခန္ဓာမှာကိုဉဏ်ဆိုင်လိုက်ရင်အေးတဲ့သဘောလေးအကြောင်းကြောင့်ပေါ်တဲ့တရားအကြောင်းကိုဉဏ်တားထမရဘူး။ဒါကြောင့်မလို့တခြားလားဧည့်သေးလား။ဧည့်သေးဆိုတာကအလေလာပြီးပြန်ရတဲ့သဘောနော်။မိမိရဲ့ခန္ဓာကိုယ်မှာတဲ့နည်းနည်းပိုင်းအေးလို့တာလေးအေးတဲ့ဥဒ္ဓကြောင့်အေးတဲ့အရှိကံလေးကအလေလာခွင့်ရတာ။တတိအေးတဲ့ရုပ်ပေါက်ပြန်မှုလေးကလည်းကိုယ်ပေါ်မှာလာပြီးအလဲလာတဲ့နဲ့သူကလည်းပဲအကြောင်းကုန်တော့တားထားလို့ရတာ။အခုနေတာလေးကအစားထိုးပြီးဆိုနေတဲ့သဘောလေးကအလဲလာပြီ။ပြီးတဲ့သဘောဧည့်သည်လေးချုပ်မချုပ်။ပြီးသဘောလေးကြီးတဲ့ကိုယ်နဲ့ဆက်ပြီးပေါ်နေတာကိုတဲ့ဖောက်ပြန်တဲ့သဘောနဲ့မြင်ရင်ယုံ။ဒီအေးတာလေးကိုမခံတာဘူးလို့ခံစားလိုက်ရင်ဒုက္ခဝေဒနာ။ဒါမြင်ဝေဒနာကောမရဘူးလား။ရုပ်ဆိုရင်ကောမရဘူးလား။ရုပ်ရှိရင်ရုပ်ဖြစ်သွားတာပဲဝေဒနာရှိရင်ဝေဒနာဖြစ်သွားပဲရုပ်လည်းပဲငါလားသူလားခန္ဓာလားဝေဒနာလည်းငါလားသူလားခန္ဓာလားခန္ဓာလေးပြီးဗာဒိတိပြုတ်ဒါမြင်ဒီအေးတဲ့အကြောင်းလေးကလည်းချုပ်တော့အေးတဲ့သဘောလေးကိုမချုပ်သွားဘူးလားချုပ်တယ်လို့မြင်ရင်အခုနွေးတာလေးအစမထိုးဘူးလားနွေးတဲ့သဘောဖောက်ပြန်မှုကောမပြဘူးလားเออဤတော့ကမခန္ဓာလို့ကိုယ်ကသဘောမကြဘူးအခုမိဓာလေးလည်းပေါ်ကသဘောကြတယ်ဆိုတော့ဒုက္ခဝေဒနာပြမပြဒုက္ခဝေဒနာရှိတော့လေဒုက္ခဝေဒနာအဆထုတာပဲဤတဲ့ရိပ်ထိုးတော့လေမိတဲ့ရိပ်ကအဆမထိုးဘူးလားအဆထိုးပေါ်တယ်လို့ဒီပါဒိဋ္ဌိစင်ပေါ်လာတဲ့တရားဒီငါလားသူလားခန္ဓာလား
အတားလေးကိုကြည့်နွေးတဲ့သဘောလည်းဖြစ်ပြီးရင်အမမြဲတာကိုကြည့်တော့တက္ကရာတိပြောမပြောအလေးလိုပေါ်တာလားအကြောင်းကြောင့်ပေါ်တာလားအတ္တမရရှင်ဒိဋ္ဌိပုံကိုပြုတ်ချင်းအပြင်ခန္ဓာညာအတူသိရင်သုလသောတာပန်အတိသံမြေမိမိတို့ဒီတလောက်တရားဒီနာတလောက်တရားဒီအထုံမှာတော့ဒီအတိကိမကိအခုလူပဏ္ဏမျိုးရှိသွားခန္ဓာမျိုးရှိသွားပြီအဲ့ထဲမှာမိလို့ပဲထဲပါဘယ်ထဲပါကြလဲအဲ့ပါတဲ့လူတွေတာမင်မပါတဲ့လူတွေသူးစားရမှာပဲနော်ဖရာရဲ့အလိုတော်ကြရောက်ပြီလားမေးတော့မရောက်သေးပြန်ဘူးလေဒါမျိုးမရောက်ချင်ဘူးလားရောက်ချင်ရင်တော့ကိလေသာစင်နိဗ္ဗာန်ဝင်ခေါ်တင်အရိယာလူသီလသာစင်နိဗ္ဗာန်ဝင်ခေါ်တွင်အရိယာလူသီလသာစင်နိဗ္ဗာန်ဝင်ခေါ်တွင်အရိယာလူဆိုကြည့်ပါနောက်ဆုံးလူတစ်မျိုးကတော့တဲ့အရိယာလူအရိယာလူဆိုတာကသောတာပန်ကသာတဂရတာအနာဂံယဟန္တာတိုင်အောင်အရိယာလူပြီးတော့ဖန်ရရှင်ရဲ့အလိုတော်ကြဩလူဖြစ်ဖို့ဆိုတာဒီအရိယာလူဖြစ်မှာပါလားဘာလူအရိယာလူဖြစ်ခြင်းရင်သုလသောတာပန်လူဖြစ်အောင်ကြိုးစားသုလသောတာပန်လူဖြစ်ခြင်းရင်လည်းပဲကလျာဏလူအစ်င့တဲ့ရမှာအဲ့ဒါလို့ဆိုရင်ပရိစ္ဆသမုပ္ပါဒ်ရနာပါသစ္စာတရားတွေကိုနာပါခန္ဓာညာကျင့်မှာအဲ့ဒါလို့ဆိုရင်လူဖြစ်မဖြစ်မိမိတို့အခုချိန်ကမှာဩဒီလူတရားတွေနဲ့ကြုံရတာငါတို့ကံကောင်းလို့ဆိုတာကံထုလို့ဆိုတာငါကိုယ်တည်းမှာလူ့ဘဝကိုရလို့လူရယ်လို့ဖြစ်ပြီလို့ထင်နေကြတာဩအခုမှလူဆိုတာဒီလိုပါလားလို့ဖြစ်စင်မရတော့ဘူးလားကျွန်မကိုယ်ကိုစိတ်ချတဲ့ချပြီးဝမ်းမြောက်စရာကောင်းသွားတာကလူဖြစ်မဖြစ်ဒီအမေကိုပမာဏလက်မဆောင်ဖြစ်နေသွားပြီနော်ရုပ်ညာဆုံးဖြစ်နေအပေလေးပုံသားနဲ့တူတဲ့ငရေသားနဲ့တူတဲ့လူတွေပြိတ္တာနဲ့တူတဲ့လူတွေပြိဿံနဲ့တူတဲ့လူတွေမှာအခုမပါဘူးကဲကောင်းတာလို့ရင်ကောင်းကြည့်မိမယ်ဆိုရင်မကောင်းတာလို့ရင်မကောင်းကြည့်မိမယ်ဆိုတာကအမေမွေးကလေးကနေသင်ပြီးတော့တတ်ခဲ့ပြီသစ္စာတရားမနာရလို့ကန်းခဲ့တာပါနော်အခုသစ္စာတရားတွေနာပြိစ္ဆာတုံးတရားနာတော့အကံပြောက်ပြီးတော့တဲ့သာသနာတွင်လူလူဖြစ်လာတာခန္ဓာမှန်ဉာဏ်ဆိုင်ပြီး9ရက်တနင်္ဂနွေ10ရက်တနင်္ဂနွေစိုးစားခဲ့တဲ့အဋ္ဌဉာဏ်ကဖြစ်ပျက်ကိုမြင်ရင်နဲ့အလွန်ကိုအားကောင်းသွားတဲ့သီလတရားပန်လူဆိုတော့မြင့်သွားပြီဒီကစိုးစားလို့ဖြစ်ပျက်ဆုံးရင်ဖရာရှင်ရဲ့အလိုတော်ကြအရိယာလူဖြစ်မဖြစ်အရိယာလူဖြစ်ရင်ဒုက္ခသိမ့်တဲ့နိဗ္ဗာန်ကိုရမယ်နိဗ္ဗာန်ကိုရတာကလေဘယ်တဲ့ဒုက္ခဖြစ်စေတဲ့သမုဒယကိုပယ်နိုင်လို့ပယ်နိုင်တယ်ဆိုတာကလေမိမိရဲ့တဏ္ဍာမှာအရိယလူများကိမ့်တဲ့ဉာဏ်ပေါ်နေလို့တခြားလားမေတ္တာသစ္စာလားမေတ္တာသစ္စာကိုယ်တဏ္ဍာမှာကိမ့်လို့တဲ့ကရှိတဲ့ခန္ဓာယုံနံအပေါ်မှာအမှန်တိုင်းမြင်ပြီးရုပ်တရားကြည့်လေဖြစ်ဖြစ်နာမ်တရားကြည့်လေဖြစ်ဖြစ်သုလသောတာပန်အပြုကနေတစ်ဆင့်မြင်ပြီးဖြစ်ဖြစ်ဆုံးတဲ့စစ်ပါမဲ့ခင်နဲ့ကိမ့်နေခြင်းရောအရိယလူအဖြစ်နဲ့ဖျားရှင်ရတော့ကြနိဗ္ဗာန်မဝင်ဘူးလားအဲ့လိုဆိုရင်ကိုကဘာပဲရှိရမလဲပြီးတော့ဖြစ်ပြတဲ့ဘော။ကဲနောက်ဆုံးဆုံးတော့ဘာရှိวะ။ဘာတို့ဖြစ်ပြလဲပြီးတော့ယုံနံရဲ့ဖြစ်ပြ။ဘာတို့ရဲ့ဖြစ်ပြ။အဲယုံနံဖြစ်ပြပါတဲ့စာ။မြင်ပြီးတဲ့ဉာဏ်ကသံမြေအရိယာလူများသိတတ်တဲ့အသိဉာဏ်ဒီမကပစ္စာ။ဒီကမှာတဏှာဥပါဒံကံဆိုတဲ့တန်တရားမှာဒုက္ခပြည့်စုံတဲ့သမုဒ္ဒသစ္စာလည်းမလာတော့တဲ့အတွက်အနာကတန်တရားဒုက္ခသိမ့်ပြီးနိဗ္ဗာန်ပေါ်မပေါ်အဲ့ဒါဘသူညာရမယ်နိဗ္ဗာန်လည်းမင်းရင်အရိယာလူညာရမယ်နိဗ္ဗာန်ဘသူလဲဒါကြောင့်အရိယာလူညာဖြစ်အောင်ကြိုးစားနိုင်ကြတဲ့သရောစင်သရောကောင်းတွေဖြစ်ကြပါစေလို့တိုက်တွန်းရင်းမယ်တရားပွဲကိုတာရီသိမ့်ရင်ခေါ်လို့အဆုံးသတ်လိုက်ကြရအောင်